ားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ PDF ကိုစိန်ခေါ်တဲ့စကမ်းမှုအနီးကပ်အပြစ်ခံရပြီးတည်ဆုံသွားတဲ့အကြောင်းဖော်ပြပေးပါမယ်။စကိုင်းတိုင်းချောင်းမြို့မှာ PDF ရဲ့အတိတ်ပဲကိုဖုံးဆက်မေးမြန်းပြီးစိန်ခေါ်ခဲ့တဲ့မြို့မရဲစကမ်းမှုကိုအနီးကပ်ပြစ်ခတ်ခဲ့ရမှာတည်ဆုံတဲ့အကြောင်းမုံရခိုင်ရန်အမှတ်15တရင်ထံကသိရပါတယ်။ချောင်းမြို့မှာရဲစကမ်းနဲ့မီတာ120ကွာမှာလမ်းသွားလမ်းလာတွေကိုစစ်ဆေးငွေတောင်းခံနေတဲ့စကမ်းမှုနဲ့ရဲနှုတ်ဦးကိုဩဂုတ6ရက်နေ့မနက်9:50ကအနီးကပ်ပြစ်ခတ်ခဲ့တာဖြစ်ပါတယ်။ငါတို့ဖိုလစ်ဆိုတဲ့စကားမှာတလုံးချင်းစီကအတိတ်ပဲရှိတာမင်းတို့ PDF ရဲ့အတိတ်ပဲရှင်းပြအောင်လို့ပြီးတာပြီးတော့လာမတိုက်ကြသေးဘူးလားဘယ်ချိန်လာတိုက်မှလဲလို့အဲ့ဒီစကံမှုကဖုံးဆက်ပြီးတော့မိတာလို့မွေရခိုင်ရန်အမှတ်15တရဲမှုကဆိုပါတယ်မီတာ50အတွင်းအနီးကပ်လျှက်တစ်ပြက်ဝင်ရောက်ပစ်ခတ်တာကြောင့်စကံမှုနဲ့ရဲတအူတည်ဆုံပြီးတခြားရဲတအူ6တောက်ထိမှန်ခဲ့တဲ့ကြောင့်တရဲမှုကဆိုပါတယ်သူတို့ပစ်ခတ်တဲ့နေရာအနီးမှာတော့စစ်ကောင်စီတပ်သား9ဦးခန့်စကံချကအခင်းဖြစ်ပွားပြီးတဲ့နောက်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရပါတယ်ဒီပြက်ကတိုက်ခိုက်တာကိုမုံရခိုင်ရအမှတ်15တရင်တက်ခွဲ153လေဝင်မုံတိုင်းတက်ခွဲကဘူနိုင်ဦးဆောင်တိုက်ခိုက်ခဲ့တာဖြစ်ကြောင်းသိရပါတယ်။ချောင်းမြို့မှာစခန်းမှုတည်ဆုံးတာနဲ့ပတ်သက်ပြီးတော့တိကျအတည်မပြုနိုင်သေးပါဘူး။အချက်ယူပြင်ဆင်ထားတဲ့စည်ရည်ပြမှတ်တွေနေပါပြည်သူတွေရှိနေတာကြောင့်တိုက်ခိုက်ဖို့နှောင့်နှေးမှုတွေကြုံတွေ့ရပြီးဝမ်းရည်အတွက်လှုံ့ရှားခြင်းကလွဲလို့စစ်ကောင်စီတက်စကန်နဲ့တပ်ဖွဲ့ဝင်တွေအနီးမနေကြဖို့နဲ့၎င်းတို့မစ်ရှင်တွေဖော်ဆောင်ရင်ရန်ပုံငွေခတ်ခဲရှိတဲ့အတွက်ဝမ်းဝန်းကူညီပေးကြဖို့ကာကွယ်ရေးအဖွဲ့ဘက်ကလည်းမြစ်တာရက်ခံထားပါတယ်။ဩဂလ3ရက်နေ့မနက်ပိုင်းကလည်းချောင်းမြို့ပေါ်ကငရှန်ကြီးဝဘက်ကိုမိုင်းရှင်းဖို့လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမုံရခိုင်ရအမှတ်15တရင်တက်ခွဲ3နဲ့မုံရခိုင်ရအမှတ်12တက်ခွဲ3တက်ခွဲ2လူကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့စစ်ကောင်စီရဲ့တကောင်စင်းကောက်ယူမှုကိုထိုင်းကအကူအညီမဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။စစ်ကောင်စီကရွေးကောက်ပွဲကျင်းပဖို့ကြိုးပမ်းလျက်ရှိရမှာလာမယ့်အောက်တိုဘာလအတွင်းပြည်လုံးကျွတကောင်စင်းကောက်ယူနိုင်ရင်လုပ်ငန်းတွေအပေါ်လိုအပ်တာတွေကိုထိုင်းနိုင်ငံကပံ့ပိုးကူညီဆောင်ရွက်မယ်လို့မြန်မာနိုင်ငံဆိုင်ရာထိုင်းတမ္မတ်ကဆိုပါတယ်သူအနေနဲ့ဩဂလ6ရက်မှာနေပြည်တော်မှာလူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဦးမြင့်ကျိုင်နဲ့တွေ့ဆုံစဉ်မှာအခုလိုပြောဆိုတာဖြစ်ပါတယ်ဒါမဲ့လည်းဘလို့ကူညီမဲဆိုတဲ့အသေးစိတ်ကိုတော့ဖော်ပြထားတာမရှိပါဘူးစစ်ကောင်စီကရွေးကောက်ပွဲအတွက်ပြည်တော်ကျော်တကောင်စင်ကောက်ယူရေးကြိုးပမ်းနေပေမဲ့လက်တော်တိုက်ပွဲတွေမှာအထိတ်အနားရရှိတယ်လို့နေပြည်တော်အမြောက်များလက်လွတ်ဆုံးရှုံးလျက်ရှိပါတယ်ဒါအပြင်တွေ့ဆုံမှုမှာတကောင်စင်ကောက်ယူနိုင်ရေးအတွက်ကြိုတင်ပြင်ဆင်ခြင်းလုပ်ငန်းတွေလုံခြုံရေးနဲ့လမ်းမဆက်သွယ်ရေးအခြေအနေအရဒေသတချို့မှာရက်တွန်းမြင့်ကောက်ယူနိုင်ဖို့အတွက်ဆောင်ရွက်မဲ့အစီအစဉ်တွေကိုအမြင့်ကျိုင်ကပြောဆိုခဲ့ပါတယ်။ဒါ့အပြင်ထိုင်းနိုင်ငံအတွင်းမှာရှိတဲ့မြန်မာအလုံသမားများအရေးနှစ်နိုင်ငံလူကုန်ကူးမှုတာစီကာကွယ်ရေးနဲ့အွန်လိုင်းကိန်းတွေနဲ့လင်းလည်မှုတွေကိုဆောင်ရွက်နေတဲ့သူတွေကိုတာစီကာကွယ်ရေးနိုင်ရေးအတွက်လည်းဆွေးနွေးခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့စစ်ကောင်စီလက်ထက်မြန်မာစီးပွားရေးဆိုင်ရာရှုံးဝက်ဆောင်ရွက်စာရန်တွေကို UFCCI ကစီးပွားရေးလုပ်ငန်းရှင်တွေထံကနေကောက်ယူခဲ့တဲ့အကြောင်းဖော်ပြပေးပါမယ်။စစ်တပ်လက်ထက်မြန်မာစီးပွားရေးအခြေအနေနဲ့ပတ်သက်ပြီးတော့ကုန်တယ်ဆက်မှုအသင်းချုပ် UMFCCI ကလုပ်ငန်းရှင်တွေထံကိုရှုံးဝက်စစ်တမ်းတရက်ကိုကောက်ခံခဲ့ရမှာလုပ်ငန်းရှင်တွေကအဆိုးဆုံးအခြေအနေရောက်ရှိနေတယ်လို့ဖြေဆိုထားတဲ့ကြောင့် UFCCI အလုံးမှုဆောင်တူကဆိုပါတယ် UFCCI လက်အောက်မှာရှိတဲ့ ANR Committee က Business Settlements Board စစ်တမ်းတစ်ခုကိုလုပ်ငန်းရှင်တွေထံကိုဖြန့်ဝေပြီးတော့ကောက်ယူခဲ့တဲ့ကြောင့်ဒီစစ်တမ်းမှာ UFCCI ကစီးပွားရေးလုပ်ငန်းရှင်အမှုဆောင်42ဦးကပါဝင်ဖြေဆိုခဲ့တဲ့ကြောင့်ဒီလိုဖြေဆိုကြသူအများစုကလက်ရှိမြန်မာစီးပွားရေးအခြေအနေအဆိုးဆုံးအခြေအနေကိုရောက်ရှိနေပြီလို့ဖြေဆိုထားတာဖြစ်ကြောင်းသိရပါတယ်။လက်ရှိမြန်မာနိုင်ငံရဲ့လက်ရှိစီးပွားရေးအခြေအနေကိုအစင်သတ်မှတ်တဲ့စစ်တမ်းမှာတော့ UFCCI ကစီးပွားရေးလုပ်ငန်းရှင်42ဦးကဖြေဆိုရမှာ butဆိုးရွားတဲ့အဆင့်မှာအများဆုံးဖြည့်ဆို့ထားကြတဲ့အကြောင်း very bad အလွန်ဆိုးရွားတဲ့အဆင့်မှာဒုတိယအများဆုံးဖြည့်ဆို့ထားတဲ့အကြောင်းနောက်သုံးလအတွက်မြမစီပွားရဲ့အလားအလာကိုအဆင့်တက်မှတ်စစ်တမ်းမှာလည်း bad ဆိုးရွားအဆင့်မှာအများဆုံးဖြည့်ဆို့ကြပြီးတော့ very bad အလွန်ဆိုးရွားတဲ့အဆင့်မှာဒုတိယအများဆုံးဖြည့်ဆို့ထားကြတဲ့အကြောင်းလက်ရှိပို့ကုန်သွင်းကုန်တင်ပို့မှုအခြေအနေနဲ့ပတ်သက်တဲ့စစ်တမ်းတွေမှာလည်း bad ဆိုးရွားအဆင့်မှာအများဆုံးဖြည့်ဆို့ထားကြကြောင်းသိရပါတယ်ပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေရဲ့တိုးတက်မှုအလားအလာစစ်တမ်းမှာတော့ဆိုးရွားအဆင့်ဘတ်မှာအများဆုံးဖြည့်ဆို့ကြတဲ့အကြောင်းလက်ရှိစီးပွားရေးလုပ်ငန်းတွေအတွက်အမေရိကန်ဒေါ်လာရရှိမှုအခြေအနေကိုအစဉ်သတ်မှတ်တဲ့စစ်တမ်းမှာလည်းဘတ်ဆိုးရွားတဲ့အဆင့်မှာအများဆုံးဖြည့်ဆို့ထားကြတဲ့အကြောင်းသိရပါတယ် UFCCI ရဲ့မြန်မာစီးပွားရေးရှုဝက်စစ်တမ်းမှာတော့လက်ရှိစစ်ကောင်စီအပေါ်မှာမယုံမကြည်တွေဖြစ်နေတာကိုပြသတယ်စစ်တမ်းမှာဖြေကြတာကမြမစီးပွားရေးကဘလို့မှနလန်မထူနိုင်တော့ဘူးအဆိုးဆုံးအခြေအနေရောက်ရှိနေပြီဆိုတာဖြေဆိုကြပါတယ်လို့ UNFCCI အလုံးမှုဆောင်ကသုံးသပ်ပါတယ်လက်တလော UNFCCI မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအကြားရိုက်ခတ်မှုပြင်းထန်နေတဲ့ကိစ္စမှာငွေလန်းလုံးတွေရုတ်တရက်မြင့်တက်လာပြီးတော့မြမကြက်ငွေတန်ဖိုးထိုးကြမှုတွေဖြစ်နေတဲ့အကြောင်းစစ်မှုထမ်းဥပဒေကြောင့်လှုပ်တာရှာပမှုအကြီးအကျယ်ကြုံတွေ့ရပြီးတော့လူသားအင်အားအများစုကတော့ပြည်ပနိုင်ငံတွေကိုထွက်ပြေးတိမ်းရှောင်မှုဖြစ်နေတဲ့အကြောင်းစီးပွားရေးလုပ်ငန်းတွေ
ုးတက်ဖို့အလားအလာလုံးဝမရှိဖြစ်နေတဲ့ကြောင့်စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ပြောကြပါရစေ။စီးပွားရေးသမားတွေအားလုံးကြုံတွေ့ရတာကငွေလဲနှုန်းပဲ။ငွေလဲနှုန်းမှာစစ်ကောင်စီကအမေရိကန်ဒေါ်လာကို2100သတ်မှတ်တယ်။ဘန်နီရဲ့အခြားမှာအယောင်းဝယ်ကဒေါ်လာကို3600ဝန်းကျင်သတ်မှတ်ပြီးတယ်။ဒါပေမဲ့လက်တွေ့ပြင်ပမှာကဒေါ်လာကို9400လောက်ရှိနေတယ်။ငွေလဲနှုန်း3မျိုးဖြစ်နေတယ်။လုပ်ငန်းရှင်တွေဘက်ကသွင်းကုန်တင်သွင်းဖို့ဒေါ်လာလိုချင်တော့စစ်ကောင်စီကသူ့သတ်မှတ်ငွေလဲနှုန်းနဲ့မရောပေးနိုင်ဘူး။ဒီတော့ကအပြင်မှာဒေါ်လာကို9400နဲ့ဝယ်နေရတယ်။ဒီငွေလဲနှုန်းနဲ့စစ်သတ်မှတ်ရောင်းတာမျိုးကိုလည်းခွင့်မပြုဘူး။အဲ့ဒီလိုတွေဖြစ်နေတယ်လို့ UFCCI ကအလုံးမှုဆောင်ကဆိုပါတယ်။ဒါအပြင်စစ်ကောင်စီဟာစစ်မှုထမ်းအုပ်တွေပြဋ္ဌာန်းလိုက်ခြင်းကစပြီးတော့အလို့သမားရှားပါမှုအကြီးအကျယ်ကြုံတွေ့နေရတဲ့အကြောင်းလူငယ်လှုပ်သားအင်အားတွေကတော့ပြင်ပနိုင်ငံတွေကိုထွက်ခွာသွားကြပြီးတော့မြို့ပြဒေသတွေမှာလူငယ်လှုပ်သားအင်အားမရှိတဲ့လောက်နေပါကြောင်းသိရပါတယ်။အခု UFCCI မှာအတိတ်ကဆွေးနွေးနေရတာကအလို့သမားမရှိတော့တဲ့ပြဿနာ၊စီးပွားရေးဆိုင်ရာအစည်းအဝေးတွေအားလုံးမှာဒီပြဿနာကိုအသိနေဘက်ကတင်ပြကြတယ်လို့လုပ်ငန်းရှင်တွေဘက်ကလည်းတင်ပြတယ်။အဲ့ဒီမှာလှုပ်သားအင်အားရှားပါတာအောက်ခြေလှုပ်သားတွေတည်းမဟုတ်ဘူးပညာရှင်အလို့သမားတွေပါ။အကုန်ပြင်ပထွက်ကုန်ကြတာဥပမာဆိုရင် ID ပညာရှင်လူငယ်တွေအိန္ဒိယချင်းထိုင်းစင်ကာပူကိုထွက်သွားလို့အရှာ shortage ဖြစ်နေတာနောက်ဆုံး ID ပညာရှင်လူငယ်တွေကိုပြင်ပထွက်ခွာခွင့်ပိတ်ပေးပါဆိုတာမျိုးတောင်တင်ပြလာကြတယ်တကယ်ကကျွမ်းကျင်လှုပ်သားရောအောက်ခြေလှုပ်သားရောအကုန်ရှားပါကုန်တာစစ်မှုထမ်းဥတွေကြောင့်လူငယ်တွေကလည်းမနေကြတော့ပါဘူးလို့ UFCCI အမှုဆောင်ကဆိုပါတယ်ဒီလိုပို့ကုန်သင်းကုန်ကုမ္ပဏီတွေအနေနဲ့ပို့ကုန်ရောင်းဝယ်ကနေအမေရိကန်ဒေါ်လာတွေကို35-65စနစ်နဲ့စစ်ကောင်စီတန်းဒေါ်လာတွေအနှံ့ဖို့စစ်တပ်ကညွှန်ကြားလာတာကြောင့်ကုမ္ပဏီတွေအခက်အခဲဖြစ်နေရတဲ့ကြောင်းသင်းကုန်လိုင်စင်တွေကိုလည်းထိန်းချုပ်ထားတာစေဝါဓာတ်မြင့်ဩဇာအပါဝင်သွင်းကုန်နေမတွင်တင်နိုင်တော့တဲ့အကြောင်းဥမာအပြင်မြန်မာနိုင်ငံမှာအင်ဆူလင်စေဝါပြန့်လည်နေပြီးတော့စီးကျုံဝေဒနာရှင်တွေသေဆုံးမှုတွေမြင့်တက်လာမှုတွေရှိနေကြောင်းသိရပါတယ်အချို့ပြောရမယ်ဆိုရင်တော့လျှက်စင်မီကမရဘူးဆက်သုံးစီကလည်းလိုတလောက်မရပြန်ဘူးကုန်ထုတ်လုပ်ငန်းတွေအတွက်လိုအပ်တဲ့သွင်းကုန်တွေကိုလည်းလိုင်စင်တွေထုတ်မပေးဘူးငွေလဲနှုန်းကလည်းမငြိမ်ဘူးပို့ကုန်ပို့လို့အမေရိကန်ဒေါ်လာရရင်လည်း35ရာခိုင်နှုန်းကိုသူတို့စီအရရဲပို့ပုံရငွေဒေါ်လာ65ရာခိုင်နှုန်းကိုလည်းဗဟိုဘဏ်တတ်မှတ်ငွေလဲစီနဲ့ရောင်းခိုင်းတယ်။အလို့သမားကလည်းရှာများတော့ဘူးစီးပွားရေးကဘလို့မှကောင်းလာစရာကိုမရှိဘူးစီးပွားရေးလုပ်ငန်းရှင်တွေတောင်မှကိုယ့်လုပ်ငန်းတွေကိုတခြားနိုင်ငံတွေစီကိုရွှေ့ဖို့လိုကြတယ်ရွှေ့လဲရွှေ့နေကြပြီလို့ UFCCI အလို့အမှုဆောင်ကရှင်းရှင်းပြောပြပါရတယ်။ဒါအတူစစ်ကောင်စီက UFCCI နဲ့စီးပွားရေးအသင်းအဖွဲ့တွေကခေါင်းဆောင်တွေကိုခေါ်ယူစစ်ဆေးတာဖမ်းဆီးတဲ့ပုံစံမျိုးရက်ပေါင်းများစွာထိန်းသိမ်းထားတာတွေကြောင့်လည်းလုပ်ငန်းရှင်တွေအများစုဟာစီးပွားရေးလုပ်ငန်းတွေကိုဆက်လက်လုပ်ကင်စိတ်ပျောက်ဆုံးနေကြကြောင်းသိရပါပါရှင်။ဆက်လက်ပြီးတော့တက်မအားလုံးအာနာရှင်ကိုတိုက်ထုတ်မယ်လို့ KNU ကတုံ့ပြန်တဲ့အကြောင်းဖော်ပြပေးပါမယ်။ကရင်မျိုးသားအစိုးရရော KNU အနေနဲ့တက်မဟာအားလုံးအနာရှင်ကိုတိုက်ဖြတ်သွားမှာဖြစ်တဲ့အကြောင်း KNU ရဲ့ပြောခွင့်ရပုဂ္ဂိုလ်ဘရိုဆော်တိုနီကဆိုပါတယ် KNU တပ်မဟာ135ပူးပေါင်းပြီးတော့စစ်တောင်းမြစ်တဝိုင်းတိုက်ပွဲတွေဖော်ဆောင်နိုင်ဖို့အတွက် KNU ဥက္ကဋ္ဌစစ်ဦးစီးချုပ်တို့ကပူးပေါင်းကြံစည်လျက်ရှိတယ်လို့စစ်ကောင်းဆောင်ပြောဆိုချက်ပေါ်ဘရိုဆော်တိုနီကလွတ်လပ်သောကရင်မျိုးသားမီဒီယာနဲ့အင်တာဗျူးမှာတုံ့ပြန်ဖြေဆိုခဲ့တာဖြစ်ပါတယ်၎င်းကတော့ကျွန်တော်တို့တပ်မဟာ135ဆိုပြီးတော့စစ်တောင်းမြစ်ဝမ်းလွင်ပြင်တစ်ခုလုံးကိုပြန်ပြီးတော့ထိုးစစ်ဆင်မယ်တိုက်ပွဲတွေဖော်တော့မယ်ဆိုပြီးတော့တိတံခွဲထုတ်ပြီးပြောတဲ့အခါမှာသူတို့လုံနေကြအတိုင်းကျွန်တော်တို့အဖွဲ့အစည်းကိုထိုးခွဲတာပဲလို့နားလည်တယ်ကျွန်တော်တို့အဖွဲ့အစည်းထဲမှာအထူးသဖြင့်2021ခုနှစ်ဆီယနာသိမ်းပြီးတဲ့နောက်ပိုင်းမှာအာနာရှင်စနစ်အပိတိုင်ခြုံငိမ့်အောင်တိုက်ဖြတ်သွားမယ်ဆိုတာကိုလည်းကတက်မာတဲ့အားလုံးကြာရတောင်းဝန်လုပ်နေကြတာပါလို့ဆိုပါတယ်ဒါ့အပြင် KNU အနေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကိုချိုးပေါက်တယ်လို့စစ်ကောင်းဆောင်ပြောဆိုချက်ကိုလည်းကြောင်းပြန်ယူရမယ်သဘောဖြစ်တဲ့ကြောင်းအဖေကြောင့်ဆိုတော့ NCA ရဲ့အနှစ်သာရဟာနိုင်ငံရေးပြဿနာကိုဖြေရှင်းရမှာအကြမ်းဖက်တဲ့နည်းနဲ့တွားရမှာဖြစ်ပေမဲ့အကြမ်းမဖက်တဲ့နည်းနဲ့တွားရမှာဖြစ်ပေမဲ့စစ်ကောင်းဆောင်ကအာဏာကိုအကြမ်းဖက်တဲ့နည်းနဲ့သိမ်းလိုက်တာကြောင့် NCA စာချုပ်ကိုချိုးပေါက်တဲ့သူဟာဘသူဖြစ်တယ်ဆိုတာကိုထွေထွေထူးထူးပြောစရာမလိုဘူးလို့၎င်းကဆိုပါတယ်စစ်ကောင်းဆောင်အနေနဲ့အခုလိုပြောဆိုနေတာဟာစစ်တိုင်းကြီး14ခုနဲ့အင်အားအကြီးဆုံးဖြစ်တဲ့အရှိမြောက်တိုင်းစစ်ထနာချုပ်မှာလုံးဝမထင်မှတ်ဘဲနဲ့တလအတွင်းကြာဆုံးပြီးတဲ့နောက်တိတ်ခါဆဲလို့မရတယ်လို့စောက်တရမရဖြစ်ပြီးတော့ပြောဆိုနေတာဖြစ်ကြောင်းသာ၎င်းကဆိုခဲ့ပါတယ်